တရုတ်နိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပမဲ့အာရှအကစားပြိုင်ပွဲမှာမြန်မာ U24 အသင်းဟာအင်ရှင်တရုတ်အသင်း၊ဘင်္ဂလားဒေ့ရှ်အသင်း၊အိန္ဒိယအသင်းတို့နဲ့တအုပ်စုထဲကြာရောက်နေပါတယ်။မြန်မာ U24 အသင်းဟာကစားသမား22ဦးဖြင့်စုဖွဲ့ထားပြီးစနစ်တကျလေ့ကျင့်ပြင်ဆင်လဲရှိပါတယ်။နေ့ဖြန်စက်တင်ဘာလ19ရက်နေ့မှာတော့မြန်မာအသင်းဟာဘင်္ဂလားဒေ့ရှ်အသင်းနဲ့မြန်မာစံတော်ချိန်နေ့လယ်နိုင်ခွဲမှာရှင်းတိုင်ကစားရအောင်မှာပဲဖြစ်ပါလေ။ဘင်္ဂလားဒေ့ရှ် U24 အသင်းဟာရခိုင်ပါရှင်းတိုင်ကစားခဲ့တဲ့အာရှ U23ချစ်စစ်ပွဲမှာကစားသမားအများစုဖြင့်အချစ်တီဗီစုဖွဲ့ထားတဲ့အသင်းသားဖြစ်ပါလေ။အာရှ U23 ချစ်စစ်ပွဲမှာလည်းဘင်္ဂလားဒေ့ရှ်အသင်းဟာအာဆီယံအသင်းများနဲ့တအုပ်စုထဲကြာရောက်ခဲ့ပြီးမလေးရှားအသင်းကိုနှစ်ခုဘူးမရှိဖြစ်၎င်းထိုင်းအသင်းကိုသုံးခုဘူးမရှိဖြစ်၎င်းဖိလစ်ပင်းအသင်းကိုတခုဘူးမရှိဖြစ်၎င်းခုနှစ်နှွေးရှောင်းနိုင်ထားပါတယ်ဘင်္ဂလားဒေ့ရှ်အသင်းရဲ့ချေစွမ်းဟာတာမန်စင်တာရှိပြီးအဆိုပါ၃ပွဲမှာလည်းတွင်ဘူးမရှိဘေးကူအများပြားပေးခဲ့ရတဲ့အသင်းဖြစ်နေခဲ့တာကြောင့်အာရှကြားအသင်းအတွက်ပြိုင်ဖက်ဖြစ်ပင်တတ်မှတ်လို့မရတဲ့အသင်းပဲဖြစ်ပါလေကျန်ပွဲတပွဲမှာအဖွင့်ပွဲဟာအရေးကြီးဆုံးပွဲစဉ်ဖြစ်တယ်လို့မြန်မာအသင်းဟာလည်းအဖွင့်ပွဲမှာဘင်္ဂလားဒေ့ရှ်အသင်းနဲ့တွေ့ဆုံနေခဲ့တာကြောင့်ကန့်ကောက်နေခဲ့ပါတယ်။မီတိုဘင်ဆိုစီအာရှကြားအသင်းဟာဘင်္ဂလားဒေ့ရှ်အသင်းနဲ့နက်ဖြန်၂နိုင်ခွဲမှာရှင်းပြန်ကစားကြမှာဖြစ်ပြီးညနေ၄နိုင်ခွဲမှာဆိုရင်တော့အာရှကြားအသင်းဂိုးပြနိုင်ယူလိုက်ပြီဆိုတဲ့အဖြစ်ထွက်ပေါ်လာတော့မှာပဲဖြစ်ပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။